3 friends guitar mat tai တရဘယ်မိတ်ဆက်ပွဲကိုဇန်နဝါရီလ25ရက်နေ့က Orchid Hotel မှာပြုလုပ်ခဲ့ပါတယ်။ဒီဂီတာအေဗန်ကိုတော့အဆိုတော်တွေဖြစ်သလိုတငယ်ချင်းတွေလည်းဖြစ်ကြတဲ့ Rosen, Zali 9နဲ့ William Thun တို့၃ယောက်ပူးပေါင်းပြီးဖန်တီးခဲ့ကြတာပါ။1990ခုနှစ်ကျော်ကာလတွေတုန်းကလူသိများခဲ့တဲ့အဆိုတော်တွေဖြစ်ခဲ့တဲ့သူတို့၃ယောက်ဟာပရိသတ်ရှိကပျောက်ကွယ်ခဲ့တာ15နှစ်ကျော်လောက်ရှိပြီဖြစ်သလိုအခုဒီ3 friend ဂီတာမှတ်တိုင်နဲ့ဂီတာလောကတွေကိုပြန်ဝင်လာတာဖြစ်ပါတယ်။အဆိုတော်ရူဇန်ဟာဒီတရဘန်ကတငယ်ချင်း၃ယောက်ကြားမှာမှတ်တိုင်တစ်ခုဖြစ်တယ်လို့စွစွစီစီအတူဖန်တီးထားတာဖြစ်တယ်လို့ဆိုပါတယ်။အခုတငယ်ချင်း၃ယောက်ဟိုခွေလေးတစ်ခုကိုရဲလို့ဖြစ်တယ်ပေါ့။ဆိုတော့အခုတော့ဥမာနေပိုင်းမှာအရင်တော့ချင်းနေစိုးရဲကြရတယ်။ဒါပေမဲ့အဲ့လိုမျိုးဟိုဘယ်အခွေမှာမှဟိုဘယ်လိုပြောရမလဲအတူတူမတွဲခဲ့ဘူး။ဒါပေမဲ့အပြင်မှာဆိုရင်အခုတော့အနေနဲ့သွားလာလာစားတော့တငယ်ချင်းအချင်းနေပေါ့ပေါ့။ဆိုတော့ဟိုမလုပ်ဖြစ်တာလဲကြာပြီဖြစ်တဲ့အတွက်အစုစည်းနေပေါ့ကွာဒီခွေလေးလုပ်ဖြစ်သွားတာဒီအဘမှာတချင်းဆက်နှပုတ်ပါဝင်တာဖြစ်ပြီးတီးဆီယာတွေဖြစ်တဲ့ညီညီတွင်နောင်နောင်ဆန်ဖလာဝါစိုးတိန်ခါလေးလက်သူဝေယန်ထွန်းတို့ကတချင်းတွေကိုရေးဖွဲ့ပေးခဲ့ကြတာဖြစ်ပါတယ်ဒီကတော့ကျွန်တော်ကတော့အမှတ်တရလေးထုတ်တာဆိုလေဒီလောကမှာအမှတ်တရအနေနဲ့တစ်ခုလေးကြံခဲ့တာပေါ့နော်ဒီတက်ရွယ်လက်ရောက်ပြီးတော့အမှတ်တရတစ်ခုလေးကြံခဲ့တာဒါလေးကိုဘန်းတာဟောကျွန်တော်တကယ်ရင်း၃ယောက်တွဲလာလဲနှစ်ပေါင်း30 20ရှိပြီဆိုတော့ကျွန်တော်ဒီဟာလေးကိုဒီတာလောကမှာအမှတ်တရလေးထားခဲ့ခြင်းတဲ့သဘောပါဟော